ညနေမောင်နဲ့ခုမှတွေ့တာလူမမောင်ရင်တို့ကပြောကြတော့ရည်စရာပါသမင်ကလေးတို့ဝိကညငယ်စင်မှာလူတွေမဝင်ခင်သေးတော့အလှပြင်စင်ရှာရင်ရင်ကုန်းကုန်းပြောမယ်တော့တသက်မှုပြည့်တော်ရရှင်တွေကစီပရီလောက်ခါတုံးတပါတယ်အုံမခွက်ကိုရှာဒေါ်လာပြား15ပြားလောက်ဆွဲရထားကိုမြားကမြောက်စားပြီးမဲ့ဟိုတုန်းကလည်းမပြောပါကိုမြားကမြောက်စားပြီးမဲ့ဟိုတုန်းကလည်းမပြောပါကျမတို့စီကိုလိုက်လို့ပို့ပါလိုက်လို့ပို့မဲ့ပြောလို့သူညာတယောက်သားကြတာလွန်နေနေရအတော်မလို့တော်အစမ်းမလို့ပြောနှဝင်ချိုးမလို့ပြောသဘောကြိုက်ဖြစ်မလိုက်နိုင်ပါပြီတခါရွှေပြည်စိုးလူဆိုတာမအောင်မြင်တဲ့အချိန်မှာအထင်သေးခံအောင်မြင်တဲ့အခါမှာလေးစားအားကြတာခံအမြင့်ကိုမရောက်ခင်မှာဆွဲချခံအမြင့်ကိုရောက်သွားတဲ့အခါကျတော့လေသူတို့တွေကိုဆွဲကူဖို့အတွက်သူတို့လက်တွေကိုကမ်းလာတယ်လူတွေရဲ့သဘာဝကနေမယ်လေဘယ်ဆိုမခုံကြီးရှင်းမယ်အခုထက်သာသွားရင်တော့မနာလို့ဖြစ်မယ်လိုက်လို့မမီတော့ဘူးဆိုရင်အားကြပြီးကြံရမှာပေါ့ကွာဒါနဲ့ဆရာမကြီးချင်မှာကျွန်တော်ချင်းဆိုင်လို့ခွန်အားပြည့်မဲ့စကားလေးပြောခဲ့ပါဦးလူရည်လို့ဖြစ်လာရင်ဘာငါလုံးဆောင်ရတယ်ဘဝမမြင့်နဲ့ဘဝမမေးနဲ့ဘုံမော်လုံးမသုံးနဲ့ဗျာပဒါမနေနဲ့မိဘကိုလည်းပြတ်မထားနဲ့ဟုတ်ကဲ့ပါဆရာပြီးတော့ဘဝဆိုတာထင်တယ်လို့မလွယ်တဲ့အတွက်မြင်တာကိုလည်းရှောက်ပြောလို့မရဘူးစကားပြောတဲ့နေရာမှာလည်းမပြောခင်မှာစဉ်းစားပြီးမှပြောပြီးရဲ့စကားကိုလည်းပြန်ပြီးတော့စဉ်းစားနောက်ဆုံးပြောချင်တာကတော့နေရာကောင်းရဖို့အတွက်စူးစမ်းနေကြတယ်ကိုလှုပ်တဲ့အလုပ်ပေါ်မှာပဲစေနာစိတ်ကောင်းထားပြီးတာလှုပ်အဲ့ဆိုလို့ရှိရင်နေရာကောင်းရတာလေဟုတ်ကဲ့ဆရာစကားနားထောင်ကျွန်တော်တို့အတက်နိုင်တော့ကြိုးစားပါမယ်ကလကာကြီးရဲ့နေပါအောင်ကလို့ကောင်းနေတော့ရွာသားလေးရဲ့ထိပေးပါအောင်ဆိုလို့ကောင်းနေတော့လက်ခုပ်တန်တွေကြည်ပါအောင်ရင်ခုန်ကောင်းနေတော့မောင်လေးရဲ့ပြောင်းပေးပါအောင်ပြောလို့ရှူလို့မစိုးပါတယ်သူကကြောင့်ဘူးဆိုတော့တုတ်ဖက်ပါတယ်เนาะဘူးကကြောင့်တဘူးကို200ဘတ်ပါအထုပ်ကကြတော့တစ်ထုပ်ကို80ဘတ်เนาะထိုင်းနိုင်ငံအနှံ့ပို့ပေးပါတယ်အမြင့်မောက်ပါတော့သူကပိုမွေးတယ်ပိုအေးတယ်နောက်တစ်ခုကကြတော့လေသူ့မှာကတာရှည်ခံစေးတွေဓာတုအနံ့စီတွေပြီးတော့ခါကျတော့ရွှွန့်သေးမြေတွေဘာရောမှမပါဝင်တာဆိုတော့ကိုယ့်ရဲ့မျက်နှာမှာလိမ့်လိုက်မယ်ဆိုလို့ရှိရင်လည်းထိခိုက်မှာเนาะအသားရည်ပြက်စီမှာလုံးဝစိတ်ပူစရာမလိုဘူးเนาะလင်းလက်ဆိုလို့ရှိရင်ဒီမင်းခန့်တနခါကိုလိမ့်လာတာဆိုလို့ရှိရင်3နှစ်ထဲကိုရောက်ပြီเนาะဓာတုအနံ့စီတွေပြီးတော့ခါကျတော့ရွှွန့်သေးမြေတွေဘာရောမှမပါဝင်တာဆိုတော့ကိုယ့်ရဲ့မျက်နှာမှာလိမ့်လိုက်မယ်ဆိုလို့ရှိရင်လည်းထိခိုက်မှာเนาะအသားရည်ပြက်စီမှာလုံးဝစိတ်ပူစရာမလိုဘူးเนาะလင်းလက်ဆိုလို့ရှိရင်ဒီမင်းခန့်တနခါကိုလိမ့်လာတာဆိုလို့ရှိရင်3နှစ်ထဲကိုရောက်ပြီเนาะလင်းလက်မျက်နှာမှာတနခါကြောက်ပျက်စီးသွားတဲ့ဆိုတာမျိုးတစ်ခါမှမရှိဘူးဒီမှာ